အားလုံးမင်္ဂလာပါမော်လမြတ်ရတ္တကဌာနချုပ်မှာဒုစစ်ကောင်းဆောင်စိုးဝင်စစ်စီရေးစီဝေးပြုလုပ်နေတဲ့အချိန်မှာကာမီကာဇေ fixed wing drone များနဲ့ဒုတိယအကြိမ်ထပ်မံတိုက်ခိုက်လိုက်ပါတယ်မွန်ပြည်နယ်မော်လမြတ်ရတ္တကဌာနချုပ်မှာဒုစစ်ကောင်းဆောင်စိုးဝင်စစ်စီရေးစီဝေးပြုလုပ်နေတဲ့အချိန်မှာကာမီကာဇေ fixed wing drone များနဲ့ဒုတိယအကြိမ်ထပ်မံတိုက်ခိုက်လိုက်ကြောင်းတော်လိုင်းသတင်းမီဒီကဆိုပါတယ်အေဗီလာကိုရဲနေမော်လမြတ်တနိုင်30မိနစ်အချိန်မော်လမြတ်အရှေ့တောင်တိုင်းစစ်ဌာနချုပ်ရတ္တကဌာနမှာ အထူးစစ်စင်ရေးစီဝေးပြုလုပ်နေတဲ့အကစားခန်းမှနဲ့စစ်ရဟင်းနစီရထားတဲ့ကွင်းနေရာတွေကိုရှာထူးဖို့နှီးပညာတက်ဖွဲ့ရဲ့အယ်ဖာဘက်စ်တက်ခွဲကကာမီကာဇေဖစ်စ်ဝင်းဒရုန်းတွေနဲ့ဒုတိယအကြိမ်ထပ်မံတိုက်ခိုက်လိုက်ခြင်းဖြစ်ကြောင်းသိရပါတယ်။ဆိုရင်ကဒီနေ့လည်းရှိနေတဲ့အကစားခန်းမှာတမူးတွေအရာရှိတွေနဲ့တောင်ပိုင်းစစ်မျက်နှာအတွက်အထူးစီဝေးလုပ်နေတာပါ။ပျက်စီးမှုကတော့အသေးစ
တွေကိုကုန်ပိတ်ဆို့ထားလိုက်ပြီးလို့ Alphabet Stone Foods တာဝန်ရှိသူတကပြောပါလေ။မော်လယ်မြိုင်မြို့ကနေပြည်သူကတော့ပောက်ကွဲတဲ့အကြီးအကျယ်ကြားပြီးတော့ထွက်ပေါ်လာပြီးတဲ့နောက်မှာဇက်တိုက်ပောက်ကွဲတိုင်းများလည်းကြားနေရကြောင်းဆိုပါလေ။အဆိုပါတိုက်ခိုက်မှုကြောင့်အထူးစစ်ဆင်ရေးအစီအစဉ်ပြုလုပ်နေတဲ့စစ်ကောင်စီဒုက္ခသောစုဝင်အပါဝင်ရတခိုင်တိုင်းမှုတတ်မှတ်မှုများဖြူဟာမှုများနဲ့စစ်ဆင်ရေးအရာရှိတိုင်းတချို့ထိခိုက်နိုင်တဲ့အကြောင်းထိခိုက်မှုတရင်စုံစမ်းရင်ခက်ခဲနေတဲ့အကြောင်းဒါပေမဲ့လည်းရတခိုင်တိုင်းရှေ့လမ်းမှာကိုပိတ်လိုက်ကြောင်းစစ်ကားများလေဆဲဘက်ကနေထွက်ခွာသွားတဲ့အကြောင်းတိုင်းထဲမှာတော့မြန်မာနိုင်ငံဗတ်ဒစိတ်တက်ပျောက်ကြားစစ်ဝင်းစုံများပါတဲ့ကာတုံးစီထွက်လာကြောင်းမြန်မာဒေသခံတွေကဆိုပါလိမ့်စိုးဝင်းကိုမနိုင်ကြတဲ့ကိန်းတာလမ်းယုံတုံတုံယုံပဲဖြစ်ပြီးရာတခါတွေကမပြန်သေးပဲအစည်းအဝေးဆက်လုပ်မယ်ဆိုတာတည်ရတော့ဒီနေ့မကြေဘဲနောက်တစ်ခေါက်ထပ်ကင်လာခြင်းဖြစ်တယ်လို့တော်တိုင်းရင်တရီမီမီကဆိုပါလိမ့်အဲ့ဒီအပြင်ယနေ့တက်ခတ်မှုကြောင့်ရဟန်းနစီအနဲ့ဒဇီးသာပြန်ထွက်ခွာနိုင်ပြီးတော့အခြားဒဇီးကတော့မတက်နိုင်ပဲဖြစ်နေကြကာမီကာစစ်ဒုံးစာမီတွန်းနိုင်ကြောင်းလည်းသိရှိရပါလိမ့်